အားလုံးမင်္ဂလာပါဒီနေ့ကတော့ Premium Design နဲ့ Budget Smartphone အသစ်ဖြစ်တဲ့ Realme C33 လေးကို Unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Realme C33 ပါ RAM 464GB version ရဲ့ RAM 332GB version ရဲ့ဆိုပြီးနှစ်မျိုးဝင်ပါတယ်ဖုန်းက 9000 mAh battery 10W charging performance ဘိုင်းအတွက်ကတော့ UniSoc T612 ကိုအသုံးပြုပေးထားတယ်50 megapixel AI ကျူတဲ့ကင်မရာပါတယ်အထူနေကတော့ 8.3 mm ရှိတယ်ပေါ့အဲ့တော့ကျွန်တော်တို့ဖောက်ကြည့်အောင်ပါလေပုံမှန်တိုင်းမှာပဲကျွန်တော်တို့ user guide ရဲ့နောက် warranty card ရဲ့ပါပါမယ်ပြီးတော့ကျွန်တော်တို့ရဲ့ဒီ C33 ပေါ့နော် Realme C33 ဒီဇိုင်းပိုင်းသူမြင်ရတော့တော်တော်ကြီးကိုတက်ရဲနဲ့လှလာတာတွေ့ရတယ်ပုံမှန်တိုင်းဒီဈေးဝန်းကျင် budget smartphone တွေရဲ့ထုံးစံတိုင်းကတော့နောက် plastic frame plastic back cover အနေနဲ့လာပါတယ်ဒီသူ့ရဲ့ gradient ရောင်ပြီးလေး texture လေးထည့်ထားတာတော့တော်တော်ကြီးကိုလှပါတယ်ဒါကတော့ aqua blue လို့သူတို့ခေါ်တာပေါ့ main camera အနေနဲ့15 megapixel main camera ပါဝင်ပြီးတော့အောက်မှာတော့ depth sensor လေးတစ်ခုပါမယ်ဖုန်းရဲ့အထူအားရှိမှပြောခဲ့သလို 8.3 mm ရှိတယ်အရင်ကြီးကျွန်တော် true ရလို့မခံစားရဘူး volume up down ပါမယ်ဒီဘက်မှာ side mount fingerprint ပါမယ်အောက်မှာတော့ကျွန်တော်တို့ speaker ပါမယ် micro ပေါ့နော် micro နဲ့ပဲလာမယ်နောက် mic ပါမယ် 3.5 mm audio jack ပါမယ်ဒီမှာတော့ကျွန်တော် scene injector လေးပါမှာဖြစ်ပါတယ်အဲ့တော့ camera band လေးကတော့ကျွန်တော်ဒီမှာမြင်တဲ့အတိုင်းနည်းနည်းလေးတော့ဒီမှာထွက်ချင်တယ်ပေါ့နော် camera band လေးကနောက်က design တန်းတာဘာနဲ့သွားဆင်တော့ဆိုတော့ Techno Spec 90လို့ပါတော့မှာသုံးခဲ့တဲ့ဒီလိုမျိုး camera ဖြူဖြူကြီး design နဲ့သွားပြီးတော့ဆင်တယ် camera နောက်ရိုက်လို့ကောင်းလဲကြည့်ရမယ်ဒီနေရာမှာတစ်ချက်ကျွန်တော်တို့ဗာထည့်ပြောစရာရှိလဲဆိုတော့ဒီ C33 လေးဟာအရင်ကျွန်တော်တို့ထွက်ခဲ့တဲ့ Realme C13 ကို C30 ပေါ့နော်အဲ့ကောင် update လုပ်ပြီးထွက်လာတဲ့ version လို့ပြောလို့ရတယ်ဘာလို့ဆိုတော့ big quality ပိုကောင်းအောင်ဒါထုတ်ပေးလိုက်တယ်နော်လက်ရလေးတော့နည်းနည်းလေးတော့ထင်ချင်တယ်ပေါ့ဒါပေမဲ့တုံးလိုက်ရင်တော့တန်းပြောင်းပါတယ်သူ့ဒီ plastic frame က back cover ကိုကောင်းကောင်းလုပ်ပေးထားပြီးတော့ပါဝင်တဲ့ SoC ကတော့ရခင် C30 မှာပါတဲ့ SoC နဲ့အတူတူပဲဒီ UniSoc Tiger T612 ကိုပဲအသုံးပြုပေးထားတာဖြစ်ပါတယ်ဈေးကတော့464ဆိုရင်4သိန်းဗျာဒီ4သိန်းကို100ရောပေါ့332ဆိုရင်တော့3,6,9,900ဆိုတော့3,900နဲ့ဝယ်ယူရမှာဖြစ်ပါတယ် screen size အနေနဲ့ကတော့ကျွန်တော် 6.5 inch ပဲသုံးပေးထားပြီး IPS LCD 720p resolution နဲ့ပဲကျွန်တော်တို့သုံးရမှာဖြစ်ပါတယ်ချင်းနေ bezel တွေကထူတာကိုတွေ့ရမှာဖြစ်ပါတယ်နောက် notch နဲ့ပဲလာပါတယ်ပေါ့ charging ကတော့ 10W charging ကောင်းပဲပါဝင်မှာဖြစ်ပါတယ် micro USB ကျူပါမှာဖြစ်ပါတယ်အဲ့တော့ cover နဲ့နှာချက်နဲ့ကတော့ပါဝင်လာခြင်းမရှိဘူးပေါ့နော်ကျွန်တော်တို့ CAT ကတော့ 3CAT slot ဖြစ်ပြီးတော့ memory CAT နဲ့ single 2 CAT ပြိုင်လို့ထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်ဒါကျွန်တော် Realme C33 လေးကိုကျွန်တော်တို့ unbox လုပ်ပြီးကြည့်ရအနေထားပါ brightness ကတော့ထုံးစံအတိုင်းနည်းတယ်ဗျ brightness တော့နည်းတယ်သူ nit ကလည်း400ထိပဲရတယ်ပေါ့နော် LCD ပေါ်မှာနည်းတယ်နောက် 720p resolution နဲ့ပဲကျွန်တော်တို့ကကြည့်ရမှာဖြစ်တယ်နောက် Realme ရဲ့ထုံးစံတိုင်းတော့ Google service ပါညာအားလုံးကတခါတည်းပါပြီးသားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဟို Android version ဘယ်လောက်ရအောင်ချက်ကြည့်ရအောင်Android version 12အနေနဲ့လာပါတယ်နော် Android version 12အနေနဲ့လာရင်ဆိုတော့လောလောဆယ်တော့ဒါ latest ဖြစ်တဲ့ Android OS ကိုသုံးပေးထားတယ် Channel processor ကတော့ထွေထူးပြောစရာမရှိပါဘူးဒီ UniSoc T612 ကအားလုံးနဲ့နှိစက်ပြီးသားလည်းဖြစ်ပါမယ်။နောက် Mobile Legends တို့ဘာလို့မှဘလောက်အနေထားနဲ့ရတော့ကျွန်တော်အဲ့ဒါကကျွန်တော်တစ်ခါလေးဆန်းပြီးတော့ game graphic setting တွေပြပေးမယ်။ဓာတ်ပုံလေးလည်းနည်းနည်းလေးတော့ရိုက်ကြည့်လိုက်မယ်ပေါ့နော်။ display မှာတော့အခြား refresh rate ဘာညာတော့မပါဘူး 16Hz နဲ့ပဲကျွန်တော်တို့ကအသုံးပြုရမှာဖြစ်တယ်။နောက် camera တော့ကျွန်တော်နည်းနည်းကြည့်မယ်ပေါ့နော်။သူက15 megapixel ဆိုပြီးတော့ camera ကောင်းတယ်လို့တော့ပြောတယ်။သူ့ရဲ့ algorithm CHDR ကဘယ်လောက်ထိအလုပ်ဖြစ်နိုင်တော့နောက်သူ့ website မှာဆိုလဲသူ CHDR algorithm ကတော်တော်မိုက်ပြီးတော့ vivid ဖြစ်တဲ့ color ဖြစ်တဲ့ဒီပုံရိပ်လေးတွေကိုရတယ်လို့ပြောတယ်အဲ့တော့ရိုက်ကြည့်ရအောင်အဲ့တခုကတော့တကယ်လက်ခံရမယ့်အနေအထားမှာရှိပါတယ်ဘာလို့ဆိုတော့ကျွန်တော်တို့လောလောဆယ်ဒီ budget smartphone လို့ပဲပြောလို့ရတဲ့ဖုန်းတွေစမ်းခဲ့တာမနေ့က Infinix Hot 20i နောက်ပြီးရင်ကျွန်တော်တို့ Samsung ရဲ့ A04e လို့ပေါ့နော်အဲ့ကောင်တွေထက်ဒီကောင်ရဲ့ကင်မရာရုပ်ထွက်ကတော်တော်လေးကိုဆူဆူလေးနဲ့ vivid ဖြစ်တယ်ဟိုဒီ color တွေ saturated ဖြစ်တယ်ပေါ့နော်ဒါကကျွန်တော်တို့ပုံမှန်သူ့ရဲ့ yo ကင်မရာနဲ့ပဲရိုက်တာပေါ့နော်ဒါဘာ megapixel မှမထည့်တဲ့အနေထားမှာကို detail ရတာကောင်းတယ်အဲ့တော့15 megapixel နဲ့ဆိုဘယ်လောက်ကောင်းလုံးကြည့်အောင်ကျွန်တော်နော်15 megapixel နဲ့ဆို detail တွေကျွန်တော်တို့အများကြီး
တိချရတာကိုတွေ့ရပါတယ်ဒါ15 megapixel နဲ့ရိုက်ထားတာပါကဲဟုတ်ပါပြီအဲ့တော့ကင်မရာလေးကတော့ပိုကောင်းလာတယ်ပေါ့နော်အဲ့ဒါတော့ကျွန်တော်လက်ခံလို့ရတယ်ဗီဒီယိုကတော့ကျွန်တော်တို့ Full HD 30fps ရိုက်လို့ရမယ် 720p 30fps ရမယ် SD 30fps ပဲရပါမယ်ဗီဒီယိုကပုံမှန် budget smartphone တွေထုံးစံအတိုင်းပဲ EIS score 1S score ပါမှာမဟုတ်ပါဘူးနောက် selfie အနေနဲ့လည်းဗီဒီယိုရိုက်မယ်ဟေးဆိုရင်ကျွန်တော်တို့ selfie ကကျွန်တော်တို့ 720p နဲ့ပဲ selfie video camera ရိုက်လို့ရပါတယ်မိုးထဲမှာတော့ pro move ပါမယ် panorama move ပါမယ် timeless ပါမယ်15 megapixel ပါမယ် night move ပါမယ်နောက် portrait photo video ပေါ့နော်ရိုးရိုးရှင်းရှင်းပဲဒါပဲအဲ့တော့ကျွန်တော်ပုံနေနဲ့ဆန်ရိုက်ကြည့်ခဲ့တယ်ပေါ့နော်ခဏလေးအချိန်ရရတယ်ဒီနေ့တော့အောက်ဆင်းပြီးတော့ပုံနေရိုက်ခဲ့တဲ့အနေထားမှာသူတို့ကြော်ညာထားသလိုပဲပေါ့နော်ဘယ်ကျွန်တော်တို့ရိုက်ခဲ့တဲ့ဒီ landscape ပုံလေးအပြင်ပုံလေးကြိုက်တဲ့နေရာကိုရိုက်ထွက်လာတဲ့အရာက vivid ဖြစ်ပြီးတော့ဆူဆူလေး saturated ဖြစ်တဲ့ပုံလေးကိုကျွန်တော်တို့ရတယ်ဒါနောက် portrait မှုပါဆိုရင်လည်းတော်တော်အဆင်ပြေတယ်ပေါ့နော် portrait ဖြတ်တာ aperture စိတ်ကြိုက်ကျွန်တော်တို့ပြန်ပြီးတော့ဖြတ်လို့ရတယ်ဒီ LCD ပေါ်မှာပဲပေါ့နော်သူ့ရဲ့ LCD ပေါ်မှာပဲကိုရိုက်လိုက်တဲ့ပုံရိပ်တွေကိုကြည့်ရတဲ့အခါမှာလုံးဝဒီ saturated ဖြစ်တဲ့ပုံတွေဆူဆူလေးတွေကိုပို့ကျွန်တော်တို့ရတာကိုတွေ့ရပါတယ်အဲ့တော့အရင်ဟိုပုံမှန်ဒီ against the light ပေါ့နော်ဒီနေနဲ့ဆန့်ကျင်ပြီးရိုက်တာအလင်းရောင်နဲ့ဆန့်ကျင်ပြီးရိုက်တဲ့နေရာမှာတော့ noise နည်းနည်းရှိနေတယ်ဆိုပေမဲ့ပုံမှန်ဒီကျွန်တော်တို့အရင်ထွက်ခဲ့တဲ့ပေါ့နော်အရင်ထွက်ခဲ့တဲ့ C13 ထက်တော့ပုံရိပ်အရေးတွေအများကြီးကောင်းလာတယ်။နောက်ဒါ selfie 5 megapixel ပေါ့နော်5 megapixel selfie ကလည်း detail ရတာတော့နည်းတယ်အလင်းရောင်နဲ့တော့ noise ရတယ်ဒါပေမဲ့ပုံကောင်းကောင်းလေးတွေရိုက်လို့ရတာကိုကျွန်တော်တို့တွေ့ရပါတယ်။ကျန်ပြီးတော့ portrait ပေါ့နော်ကျွန်တော်ရိုက်လာတာ selfie ရဲ့5 megapixel selfie portrait လေးနဲ့ဆန်းလာတာဒီမဲ့တူတူပဲပေါ့နော်ဒါကျွန်တော်တို့အပြင်မှာရိုက်လာတဲ့ပုံလေးတွေကတော်တော်ကြည့်လို့တော့ကောင်းပါတယ်။နောက်ပြီးရင် night move ပေါ့နော် night move ကတော့ထုံးစံတိုင်း noise လေးတော့ထားတယ်ဒီအပြုတ်လေးရှိတာလွဲပြီးတော့ပုံမှန်မှောင်နေတဲ့အနေထားမှာရိုက်ရင်ကျွန်တော်ဒီတိုင်းမျိုးလုံးနဲ့ကြည့်ရင်တော့မမြင်ရတဲ့ဟာအနေထားတစ်ခုမှတော့ဒီကျွန်တော်ဒါမှောင်တဲ့နေရာမှာရိုက်လာတဲ့ပုံလေးမှာကောင်းကောင်းလင်းလင်းလေးနဲ့ reset လေးမဆူတဲ့အနေထားမှာရှိတာကိုတွေ့ရပါတယ်ဒါ C33 ရဲ့ကင်မရာလေးပါပဲတော့အခုမြင်တွေ့နေရတာတော့ Realme C33 လေးရဲ့ရုပ်ခွက်နဲ့အတန်ဖြစ်ပါတယ် HD Black Resolution ရှိရဲ့ display တွေမှာကြုံတွေ့နေကြတဲ့အတိုင်းတကယ်လို့ကက်ကြည့်မယ်ဟိတ်ဆိုရင်တော့ပြုတ်လေးတွေထားတာနည်းနည်းတော့ရှိပါမယ်ဒါကနည်းနည်းလေး resolution ဖွာတာပေါ့ color ပြတဲ့အယောင်အသွေးတွေကတော့ဒီ LCD ပေါ်မှာကောင်းတယ်ဆိုတဲ့အနေအထားမှာရှိတဲ့ panel တစ်ခုဖြစ်ပါတယ် brightness ကတော့ထုံးစံတိုင်းနည်းပါတယ်အလင်းကတော့နည်းပါတယ်နောက် green angle လေးနည်းပါတယ်ဒါတော့ပုံမှန်ပဲပေါ့နော်ဒီဈေးလုံးကျင်မှာရှိတဲ့ LCD ရဲ့ထုံးစံတိုင်းနောက် speaker ကတော့ mono speaker ပဲဖြစ်ပြီးတော့ဒီမှာတစ်လုံးပဲပါတယ်ဒါအရင်ကျတဲ့ထဲမှာမပါဘူးပေါ့နော်အတန်တော်ပုံလေးနဲ့နားထောင်လို့အဆင်ပြေတယ်ပုံမှန်ပဲပေါ့ကြောက်ပါပြီကျွန်တော်တို့အခုမြင်တွေ့ခန်းစားခဲ့ရတော့ Realme C33 လေးရဲ့ရုပ်ထွက်နဲ့အတန်အနေအထားဖြစ်ပါတယ် Welcome to Mobile Legend from the battle အဲ့တော့အားလုံးမြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော် mobile ကြက်မှာဆိုရင်တော့ refresh rate က high ဒီ graphic ဆိုရင်လည်း high အနေအထားနဲ့ပဲဆော့လို့ရမယ် ultra တော့မပွင့်ဘူးပေါ့နော်ဒါကျွန်တော်ဒီ mobile ကြက်လေးကိုပဲတစ်ချက်ကြည့်ပေးလိုက်တာပါဆော့တာတော့ဆော့မပြတော့ဘူးRealme C33 ကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောပြရမယ်ဟဲ့ဆိုရင်ဒီဖုန်းတစ်ခုလုံးမှာအကောင်းဆုံးနေရာကိုပြောပါဟဲ့ဆိုရင်big quality buy အနေနဲ့သူ plastic frame plastic back ကိုပဲတေချာလုပ်ပေးထားတာအရင်ကောင်းတယ်မြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော်ဒီမှာသူ့ရဲ့ gradient ရောင်ပေးလေးထည့်ထားတာရယ်ဒီရဲ့ plastic ပြားပေါ်မှာဒီသဲမုံလေးတွေစိမ်မုံလေးလိုအဆက်လေးတွေပါတယ်ဗျာကင်မရာထဲမှာတော့မြင်ချင်မှမြင်ကောင်းမြင်ရလိမ့်မယ်တော့ big quality ကတော့အရင်မိုက်တဲ့ဖုန်းတစ်လုံးဖြစ်တယ်ပေါ့နော်ဒီ premium look premium design ကိုရတယ်ဒါပေမဲ့ဒီဖုန်းရဲ့ Tiger T712 ကတော့ daily usage သုံးမယ်ဆိုရင်တော့ကောင်းကောင်း handle လုပ်နိုင်တဲ့ SoC တစ်လုံးတော့ဖြစ်တယ်ဒါပေမဲ့ game ဆော့မယ်ဟိဆိုတော့ကျွန်တော်တိတ်တော့သဘောမကျဘူးဒါပေမဲ့ပါတဲ့ကင်မရာတွေကတော့ကျွန်တော်ရှေ့မှာလည်းနမူနာရိုက်ခဲ့တဲ့ပုံလေးပြခဲ့တယ်တော်တော်ကောင်းတဲ့ရုပ်ထွက်လေးတွေကိုဒီဖုန်းမှာတော့ရတာတွေ့ရတယ်အဲ့တော့ကင်မရာရဲ့ big quality ရဲ့ daily usage သုံးမယ်ဟိဆိုရင်နောက် Realme fan လည်းဖြစ်တယ်ဟိဆိုရင်တော့ Realme C33 လေးဟာ ready ဂိမ်းဆော့ဖို့အတွက်တော့ဒီဖုန်းကိုဝယ်ဖို့တော့အားမပေးဘူးဒါလောက်ဆိုရင်တော့ Realme C33 လေးမှာပါတဲ့ feature တွေရဲ့ပုံစံအနေအထားတွေအားလုံးကိုမြင်တွေ့ခဲ့ဖြစ်ပါတယ် unboxing လေးကိုဒီမှာပဲအဆုံးသတ်ပါမယ်အားလုံး
ဘိုင်းမတ်ပါခင်ဗျာ